ရှိတော့ရဲ့စန္ဒာလဲလာကားလေးရပဲအစီအစဉ်လာပါပြီ Toyota Beta ကားတစ်စီးကဲမိုမော်တော်ဆိုင်ကယ်10စီး Oppo Phone လုံး30ရှေ့တမတ်သား50စုငွေကျပ်3,600စုရှိတော့ product တွေအပါအဝင်7,000ကျော်တန်ဖိုးတောင်းတော့အခုပဲအမည်မပုံတဲ့ဖုန်းနံပါတ်လိပ်စာရေးပြီးရှိတော့ပုံနဲ့ထည့်ဆက်လိုက်ရအရှိကျမရဲ့အချိန်တွေကအမှ၄ချိန်မြောက်ဆက်သွင်းပြီးသွားပြီပေါ့နော်။ဒါပေမဲ့အခု၄ချိန်မြောက်ကတော်တော်ပြင်းတယ်လို့ပြောရမလား။အရင်ဆေးသွင်းနိုင်အခောက်တည်တဲ့ဆိုင်ပို့ပြီးခံရတယ်။ဆေးသွင်းပြီးနောက်နေ့ရနေဆိုင်အမှမူးတယ်။အန်ဂျင်နဲ့ဆိုင်မလှုပ်ရှင်မကင်ကျင်းဘူးပေါ့နော်။အရင်တဲ့ဆိုင်ဟို side effect ပိုများလာသလိုပဲပေါ့။၄ချိန်မြောက်တော့ဆေးတော့သွင်းပြီးသွားပြီပေါ့။ခံစားမှုတွေကြတော့အဲ့လိုမျိုးဟိုဆေးသွင်းတဲ့ side effect ပေါ့အဲ့လိုမျိုးတွေခံစားနေရတာပေါ့ဟုတ်တယ်ဟိုဆေးသွင်းပထမဆုံးဆေးသွင်းတယ်ဆေးသွင်းပြီးနှစ်ပတ်ဆရာမကပြောနှစ်ပတ်ကျော်တာနဲ့သဖြင့်ကျွတ်မယ်ဆိုနှစ်ပတ်ကျော်တယ်ထင်းတဲ့တိုင်းပဲပထမဆုံးပထမတည့်ရကြတော့ဒီလိုဆွဲလိုက်တာနဲ့ဟိုအဲ့လိုအများကြီးကျွတ်တယ်အဲ့ဟိုတော့တမိလေးကဆာဆွဲကြည့်နေကျွတ်တယ်ကျွတ်တယ်ခလေးကဆွဲကြည့်ကြတော့ကလည်းစိတ်မကောင်းအောင်အဲ့နေ့လာနောက်နေ့မနေ့သဖြင့်လည်းဒီလိုလည်းဖိလည်းဘီးမမြင်အောင်အဲ့လောက်ထွေးကြည့်ကျွတ်တော့ဖြစ်ဘူးပေါ့နော်အားနဲ့တုံးလိုက်တော့တာတုံးလိုက်မှပဲဟိုစားဖြစ်မှာနှုတ်ဆိုအဲ့ဒီသဘင်ကျွတ်တာကြီးကိုကြည့်ညတော့အိတ်မပြောဘူးဆိုတုံးလိုက်တော့ပေါ့တုံးလဲတုံးတော့ဘာဖြစ်လာလဲဆိုအရင်လိုမပေါက်တော့ဘူးမောင်လေးရဲ့သဘင်ကြီးကကြက်တဲ့ကြက်တဲ့နဲ့နောက်ပထမဆုံးအရန်ကြီးကဒါဒုတိယတစ်ချိန်တုံးထားတာပထမတစ်ချိန်တုံးပြီးပြန်ထွက်တဲ့သဘင်အကုန်ဖြူသေးကြီးပဲအဖြူသေးကြီးဖြစ်တဲ့ခါကျတော့အရှင်အမခေါ်တဲ့လူတွေကအတော်တွေပါဖြစ်သွားတယ်ကတော့အဖြူကြီးတွေဆိုတော့လေအဲ့နဲ့တစ်ခါတုံးလိုက်တုံးပြီးအခုတစ်ခါပြန်ထွက်တော့မှနည်းနည်းအမဲလေးတွေပြန်လာတယ်ခံစားချက်ကအမြဲတော့မရှိဘူးဒါပေမဲ့တစ်ခါကျတော့ရှင်တမီးလေးကဟိုနာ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 ပေါ့နော်အဲ့အနာရှိတဲ့ဘက်ကိုလှုပ်ပြီးတော့အာဒီဘက်ကိုသူနှိုးလေးပါလေးအဲ့လိုမျိုးသူတော့နှိုးတော့ပြတ်သွားပြီပေါ့နော်ဒါပေမဲ့သူနှိုးလေးပါလေးအဲ့လိုလာငုံတဲ့အချိန်ကျရင်စိတ်မကောင်းဩသူများခလေးတွေသူနဲ့ရွယ်လူလေးဒီနားမှာရှိရလေအဲ့အဲ့ကလေးဆိုခုချိန်နေမအေးနို့ဆိုတော့သူခင်ဗျာမအေးနို့လည်းမဆိုရတဲ့အပြင်ကိုသူငငယ်တော့ပေါ့နော်တစ်ဖက်နို့ဆိုတစ်ဖက်ကိုနို့လေးကန်အဲ့လိုမျိုးကိုကသူကန်နေလဲကန်လို့မရဘူးသူကန်ခါကျနာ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 ဆိုအဲ့အနာလေးကိုလာလာနန်းတော့ချင်းဟိုစိတ်ထဲတော်တော်မကောင်းပေါ့နော်ကိုသမီးလေးအတွက်ဟိုသူများတွေလို့ပေါ့ပြောရမယ်သူအကိုတွေလို့ပေါ့နော်ဟိုနို့ပြည့်ပြည့်ဝဝမရဘူးတော့အိုက်တယ်စိတ်မကောင်းဖြစ်တာလေးပါပဲဒီပါအိမ်ဆိုင်ကဖြုတ်တယ်ဆိုယာယီပေါ့နော်ယာယီပေါ့ဆိုတော့အမတတိယအချိန်ဆေးသွင်းတာနဲ့အခုဆက်ထုတ်ထားချိန်ဆေးသွင်းတဲ့အဲ့တအခုတက်လာပေါ့အဲ့တက်လာကြမှာအဲ့တတိယအချိန်ဆေးသွင်းတဲ့ဟာမှာအားနေစပြီးတော့အမဟိုစခေါင်းမူးတာတွေဖြစ်လာတဲ့ခါကျတော့အမဒီဆိုင်ကိုနောက်မိုးရင်းရလည်းဖြစ်လာတော့အမတို့ကတော့မိုးရွာပြီးဟဲ့ဆိုလူကိုမရှိတော့ဘူးအဲ့တော့နောက်ဆုံးမရမဲ့တူတူတငုတ်တုတ်တုတ်ဖြစ်နေမဲ့အစားပေါ့နော်ပိတ်ထားလိုက်တယ်ပေါ့ဟိုလောဆယ်ကဘာနဲ့စားနေလဲဆိုတော့ရှင်းပြရရင်အမကအခုသူများရေလူတန်းထားတဲ့ပြိုးစားအရင်ကပစံအရင်ကဟိုလူတန်းထားတဲ့ဟာတွေနဲ့ပေါ့နော်အခုဆိုကိုနေတို့မတမုံတို့အဲ့လိုတူထားတဲ့ဟာတွေနဲ့အမဟိုဘယ်လိုခေါ်မလဲစူးစူးဟိုချိုးချိုးချင်ချင်လေးနဲ့ပေါ့နော်အမအဲ့လိုစားတောင်းနေရပေါ့အိမ်မိုင်မဟုတ်ဒါကဆောက်လို့ရေးလိုင်းငန်းဟိုလိုင်းငန်းပေါ့နော်အမေကအစိုးရဝန်ထမ်းမြေအစိုးရလိုင်းငန်းမှာနေနေရပေါ့အမတို့ဒီအိမ်ငန်းနေဖဲဖဲဆိုလို့ရှိရင်အမတို့အမကွာအမအမေမှာအမအမေရတဲ့ဝန်ထမ်းလိုင်းကမှနေဟိုနေရပါတော့အမေနဲ့အတူတူနေတာအဖေဖေဆိုရှင်အမတို့သားမိလေးတွေရဲ့အမအမေရဲ့အမမောင်လေးတွေအမတို့မိသားစုပေါ့နော်အမအမေရဲ့မိသားစုပေါ့အမတို့မိသားစုတွေအဲ့လိုဘလို့နေရမလဲဆိုတော့အတွေးမျိုးတော့ရှိရဲ့အဖွားအိမ်ဟိုအတော်တွေအိမ်ပေါ့အဖွားအိမ်ပေါ့အဲ့အိမ်တော့တိမ်တော့ရှိတော့ရှိရဲ့ပေါ့နော်အဲနောက်ဆုံးမဖြစ်ဘူးဆိုတော့အဲ့အိမ်တော့သွားနေရမှာပဲပေါ့မောင်လေးရဲ့ဖယ်ပြောလို့ရမလဲအရန်ပီတီဖြစ်တာဘာဖြစ်လို့ဆိုတော့အာအင်းမြတ်သူတို့ခီတို့ပိုင်ဖြိုးသူလေးတို့နောက်ပြီးတော့မိုင်းတာနောက်မောင်လေးညီထုတ်ခေါင်းအာအခုဆိုပေါ့နော်မောင်လေးနေတို့နောက်ပြီးတော့ညီမလေးတက်မွန်မြင့်
သူတို့တွေဆိုတာကဝိုင်းရင်တရုတ်ဆောင်နေလည်းဖြစ်တယ်နောက်အကယ်ဒမီမင်းသားမင်းသမီးတွေဖြစ်တယ်သူတို့မှာလုံဩစာသူတို့ခေါင်းထဲမှာပေါ့နော်အလုပ်ကိစ္စတွေကအများကြီးအမကပြောရမယ်ဆိုဇက်ဖို့အဆင့်တော့မရောက်သေးပါဘူးဆက်ရံအဆင့်လောက်လေးမှပဲရှိပါသေးတယ်အဲ့လိုလူမျိုးနေကြအမှန်တော့ပြောရမယ်ရှင်းရှင်းပြောရမယ်ဆိုရှင်ဟိုဥစားမောင်လေးနေတိုးနဲ့ဆိုစကားတော့ကောင်းကောင်းမပြောဘူးဒါပေမဲ့သူတို့ရဲ့ခေါင်းထဲမှာအမဆိုတဲ့နာမည်ရောက်သွားပြီးအမကိုဒီလိုမျိုးလာပြီးတော့အမအတိုင်းမသိဝမ်းသာတယ်ဘာသူတို့အရန်လုံများတဲ့နေရာအမအတွက်နေရာတနေရာလေးပေးတယ်အမကိုတတိတရာလေးနဲ့လုပ်ပေးရတဲ့အတိုင်းမသိတဲ့ဝမ်းသာအတိုင်းမသိတဲ့ကြည်နဲ့အဲကြောင့်အမနေ့စဉ်ဖျားရှိခိုးမေတ္တာပို့တိုင်းသူတို့တွေအမပေါ်အဲ့လိုပေါ့နော်ငွေကြေးထောက်ပံ့နေရောဆုတောင်းမေတ္တာပို့တဲ့လူတဦးတယောက်ချင်းစီကိုအမမေတ္တာပို့တယ်ဆုတောင်းပေးတယ်သူတို့တွေပေါ့နော်ဒီထက်မကအောင်မြန်မာတွေဒီထက်မကစီးပွားတက်ပါစေအများကြီးပေါ့နိုင်ငံရဲ့ချမှာရှိရကိုရီးယားကောင်းလေးဒီမျိုးဆိုစင်ကာပူကညီမလေးတွေအမဖျားရှစ်ခိုးတန်းတယောက်ချင်းစီကိုအမဆူတောင်းပေးတဲ့ညီမလေးခိုင်နှင်းဝေပေါ့နော်အဲသူရဲ့ပရာဟိတအတင်လေးလည်းအများကြီးဟိုစာတိုးတက်ပါစေအမအများကြီးတယောက်ချင်းစီကိုအမဆူတောင်းပေးတယ်မေတ္တာလည်းပို့ပေးပါတယ်ကြည့်နှစ်နှစ်ချို့ဘာလို့အဲ့လိုစိတ်ဆင်းရဲစရာကြီးဖြစ်တယ်လေအဲ့ဒါကြောင့်အဲ့တော့ဒီစိတ်ဆင်းရဲမှာဆိုတော့မလားအဲ့လိုကြည့်တော့မတွေးထားဒါပေမဲ့စိတ်မပူလာပြအရန်ပူတယ်အဲ့ဒီဟာကြီးကိုစဉ်းစားလိုက်အမအဲ့လိုတော့မရဘူးဒါပေမဲ့အမမစဉ်းစားကျင်တော့ဘူးအဲ့တော့ဟိုဖြစ်လာတဲ့အခါကျမှပဲတုံတိုက်ကြားကြိုက်ပေါ့ဖြစ်လာမှတော့ဘာမှမတက်နိုင်ဘူးဟိုဖြစ်ချိန်နိုင်လိုက်ဖြစ်သွားမှာပဲအမအဲ့လိုပဲခံယူပါတယ်ဘန်းနဲ့သတိရတယ်အမဟိုအရင်ပေါ့နော်နယ်လေးမှာသွားတယ်သွားပြီးကိုလူပညာမောင်တော်မအချင်းသွားကြတယ်လာကြတယ်ရိုက်ကြတယ်ပြောစားကြတောက်ကြပြောကြစကားပြောကြအတူတူနေအတူအိတ်ကြမအရန်သတိရတယ်အရန်လွမ်းတယ်ဓပုံနေကြည့်ပြီးသူများကိုသွားခဲ့တဲ့နေရာချိုးရိုက်အဲ့နေရာပြန်ရောက်ပြီးဓပုံနေပြန်နေအမအရန်သတိရတယ်ဂျင်းလည်းလဲမကောင်းဘူးအမဒီအင်တာဗျူးတွေကနေပြီးတော့အမအင်တာဗျူးမေးတိုင်းပေါ့နော်အမဟိုချိုးမေးရအမကိုကိုပြန်ရိုက်စေချင်တာအမဘလို့ပြောချင်တာထိုက်တိုက်ရှုမှန်းညာဘလို့ပြောချင်တာအမအဲ့ဒါနေပြောပြပါလေကျမကိုခေါ်ကြကျမနေကောင်သွားနိုင်လာနိုင်မှာဒါပေမဲ့ခုချိန်ဒီဘယ်သူမှလာမခေါ်ဘူးဟိုသူတို့ပဲကင်းစားဆိုရာကြီးရအဲ့ရတဲ့လဲနေလို့ပဲတတ်မှတ်သလားဒါမှမဟုတ်ဟိုသူကြောက်ရောဂါတွေကြောက်ကြရလေအဲ့လိုကြောင်ပဲလာတော့မပြောတတ်ဘူးပေါ့နော်အမကတော့ပြောမှာအဲ့ဟာတွေကိုအရန်လွမ်းနေနော်အဲ့ဒါကြီးပြန်မရမှလည်းအရန်ဆိုးတယ်။ဘာဖြစ်လို့ဟိုမဒီရဲ့ဟိုဘယ်လိုခေါ်မလဲခံစားမှုမျိုးကလေတရုတ်ဆောင်တယောက်ပဲတည်တယ်။အိမ်မှာနေလို့ရှိရင်တရုတ်ဆောင်တွေကမဟုတ်ဆက်ဖို့ဆက်ရနေပေါ့နော်။မိသားစုအရေးခင်းအများကြီးပဲမှလည်းအဆင်ပြေတဲ့တရုတ်သားများအဆင်ပြေမှခင်မုန်းနဲ့ပြဿနာရှိမဲ့သားသမီးပြဿနာချင်မိဘနဲ့တာဆွေမျိုးသားချင်းအတိုင်းဝိုင်းများအဲ့အပူတွေအများကြီးပဲအဲ့မှာအိမ်မှာနေချို့ချင်တနေကုန်နေလို့တစ်ခါမှရီချင်မှရီကြတာဒါမဲ့အဲ့လို shooting ရောက်သွားပြီးဟိုတယောက်ဟဲနေကောင်းလာမတယောက်တက်လက်နဲ့အဲ့အပူတွေအကုန်မေ့ပြီးတော့ပြောရဲဆိုရဲနဲ့ဆိုအရန် agent နဲ့အဲ့တော့အဲ့ဟိုကိုအဲ့ဟိုအရှင်မတယောက်ရဲ့လေအိမ်ထဲမှာခံသမိုးချက်နေခံစားမှုကိုအဲ့ shooting ရောက်လို့ရှိရင်ဘာမှမရှိတော့ကိုရဲ့အပျော်နေရပြီပေါ့နော်ကိုရဲ့အလုတ်လဲလောက်ရတယ်ပျော်လဲပျော်ရမှာအဲ့ဘုရားဘယ်ပြောရှိပါဘူးအဲ့ group တွေစာကလူတွေကသူ့ group နဲ့သူဖြစ်သွားတဲ့အချိန်မှာအမအသက်တွေကလည်းလေးဆန္ဒကတ်သွားပြီလေလေးဆန္ဒကသူတို့ group တွေဖွဲ့တဲ့အချိန်ကမလေးတွေဟိုဝင်သွားတဲ့လူတွေကြီးလိုက်ချင်း20ကျော်တွေပါပဲထန်ကုန်30ဝင်ချင်းပေါ့နော်အမကျတော့အဲ့တည်းမဝင်နိုင်တော့ဘူးတော့အမတို့ကဘယ်လိုပြောအနေအေးရလို့အမအဲ့လိုဖာရရအဲ့လိုမျိုးမနေတတ်ဘူးကွာဖာတိဖာတာနေတတ်တဲ့အခါကျတော့မဝင်တာလည်းပြန်ပါတယ်အဲ့အတွက်လည်းနောင်နာတော့ဝင်တော့ကောင်းတော့ပေါ့ဝင်တဲ့အတွက်လည်းနောင်နာတော့မရပါဘူးဘာလို့ကို့အနေထိုင်ကြအောင်ပေါ့ပြေးတဲ့ကျို့ဘာမှမပြောချင်တယ်လဲဆိုတော့အမပေါ့စေတနာမြတ်တာတွေထားပြီးတော့ဆူတောင်းပေးကြတယ်မြတ်တာတွေပို့သားပေးကြတယ်ငွေကြေးထောက်ပံ့ပေးကြတယ်တူဦးတင်းတယောက်ချင်းစီအားလုံးအမကျေးဇူးအများကြီးတင်တဲ့အဲ့လူတွေအကုန်တူဦးချင်းတယောက်ချင်းစီတိုင်းကိုလည်းအမညစဉ်နေ့စဉ်မြတ်တာတွေပို့တယ်ဆူတောင်းပေးနေရဲ့အဲ့အတွက်ကျေးဇူးတွေအများကြီးတင်ပါတယ်တင်တယ်ပေါ့